ကြီးရေချမ်းမှုအတွက်ဘာတွေပြင်ဆင်ထားနိုင်လဲ မိနာမည်ဒေါ်ညုခင်းနဲ့ဦးလေးနာမည်ဦးတင်ဆင်ဆလင်းကြီးမျိုးနဲ့ရွာရှိအုပ်စုကန်တော်ရွာတည်ကြီးရွာမည်မိသားစုအားလုံးမှာမိသားစု5ယောက်5ယောက်တာသမီးတွေက3ယောက်ကသူ့အိမ်အောင်နဲ့သူအိမ်အောင်ခွဲတွေဖြစ်ကုန်ပြီတို့ပဲကြံရတာပေါ့လေဟိုအမေဇင်မယားနှစ်ယောက်တည်းလှုပ်ရှားရတာပါတောင်းလေးရဲ့ဈေးလေးရောင်းပေါ့ဟိုတုန်းကနေရပါအဲ့လိုရေကတော့အမြဲတမ်းဝါသူဝါကကောင်းဆိုလို့ရှိရင်ဒီရေဘေးတန်ကတော့ခါးတာရေပဲဟိုနဲ့တာနဲ့တိန်တာပဲကွာရေကြီးရဲ့ချိန်ကြီးတော့စားစရာတွေဒုက္ခရောက်ရယ်ကန်တဲ့ဒီရွက်6တို့စူဆောင်ကြီးသားမရှိတဲ့လူကတော့တော်တော်လေးဒုက္ခရောက်လက်ပါမွှင်းကြောက်ကလေးတွေခရမ်းနီးကြောက်ကလေးတွေဟင်းငုတ်ပွင့်ကြောက်ကလေးတွေလှမ်းမကြည့်ခင်တည်းကစူဆောင်ထားလှမ်းပြီးတော့အထုပ်ကလေးတွေနဲ့တခါတည်းထုတ်ထားတာစားတော့အောင်ဆိုပြီးတော့ဒါလေးတွေကိုဖွင့်ဖွင့်ပြီးတော့ရင်ွေးအိုးလေးတဲတဲပြီးတော့ရင်ွေးအိုးလေးဖြောတဲ့ပြီးတော့တုတ်စားလေးရတယ်မချက်ချင်းလို့ရှိရင်လည်းပြိုင်ပြာပဲမှုန့်လေးနဲ့တုတ်ကကြီးလေးနဲ့ကြိုက်အဲ့လိုတုတ်စားလို့ရတယ်ဟင်းငုတ်ပွင့်ရည်ရည်ဘေးဆိုတာလေမိဘတွေလက်ထက်ကလည်းဒီလိုရည်ရည်နဲ့အမြဲနေလာကြရတာဆိုတော့ပြူတင်းပြီးတော့ဒီလိုစုဆောင်ရတာပါတကူးကဆုံပေါ့တကူးကဆုံဆိုရင်လက်ပမွန်ကြောက်ခရမ်းနီးကြောက်လေးတွေကောက်ကောက်ပြီးတော့နေလှန့်နေပြပြပြီးတော့လေးလုံးအောင်ပလတ်စတိတ်လေးတွေနဲ့ထုတ်ထားထားခံတဲ့ဟိုလေးလုံးတက်တက်ရရထားရင်တစ်နှစ်တီထားခံတယ်စားကြရမရှိဘူးဆိုရင်အကုန်သဘောကရေပေါ်မှာဆံမရှိစီမရှိအတိရွက်ချော်တို့မှစုဆောင်မထားရင်တော့ဒီတိုင်းငိုတော့ငါနေရတာငါသွားဆိုအရင်ကုန်ခန်းပြီးတော့လက်ကိုအန်ရပေးနိုင်တယ်အခြေအနေမျိုးတွေကြီးရောက်နိုင်တာကျူတင်ပြင်ဆင်ထားပါကျွန်တော်တို့လည်းလုပ်နိုင်ပါတယ်